자, 나도 이렇게 말해. 안녕하세요. 저는 고민이다. 저는 디니로 제보 문화의 부모 로바인 푸소의 페이지가 마라의 사다오 리디오 저는 저번에 했던 것 같이 말해. 제보 문화 소라 인화 담아 아마 다운 텐다고 해야 돼. 비로 아주 대야장 세구다니 구제 마 미다주 사원이 이런 사다오 리 양차 비로 제 디니야 피 말해. 아라 오 저는 사보 베이지네 저장 물로 저는 사다오 리 마라이 돼. 비로 저는 저번에 비매 비 두루 페이지 마 제냐로 야오 저는 저번 리디오 제가 비로 아마 피 말해. အဲ့တော့ကျွန်တော်အခုဓာတ်ပုံရိုက်ဖို့အတွက်ကျွန်တော်ကင်မရာကိုကျွန်တော်ဒီမှာဆင်ထားတယ်ပြီးရင်ကျွန်တော်ရဲ့မီးတစ်လုံးရှိရေပေါ့နော်အဲ့ဒီမီးကိုကျွန်တော်ယူမယ်ပြီးရင်တခြား accessory လေးကျွန်တော်ထည့်ယူရတဲ့အချိန်မှာအစားတောက်ဓာတ်ပုံလေးရိုက်မှာပေါ့နော်ဘလို့ဓာတ်ပုံလေးထွက်လာမလဲဆိုတာအားလုံးပဲကြည့်လိုက်ရအောင်ကဲအဲ့တော့ကျွန်တော်စပြီးတော့ဓာတ်ပုံရိုက်မယ်ညာလေးတွေကျွန်တော်ခါချလိုက်မယ်ပေါ့နော်အဲ့တော့ paper clip လေးနဲ့ညရအောင်ကျွန်တော် paper clip မရှိလို့နော်ရှိတာလေးနဲ့စင်ပြီးအောင်ကျွန်တော်ကင်မရာတော့ဒီမှာကျွန်တော် setting ချထားပြီးသား Okay ပုံကန်လေးရပြီအဲ့တော့ကျွန်တော်စားကြဒါပထမဦးဆုံးမင်းကျော်လေးရှားသမင်းကျော်ပေါ့နော်သမင်းကျော်ကဒီလိုပုံစံလေးပေါ့နော်ဒါသူ့ရဲ့ logo လေးနဲ့ packaging လေးလောက်ထားပေါ့နော်သမင်းကျော်ဒီမှာသူအပူချိန်မပြေသွားအောင်လို့ခဲပတ်လေးနဲ့ထုတ်ထားပြီပေါ့နော်ကျတော့သမင်းကျော်ကိုကျွန်တော်ပုံကန်လေးကိုပြောင်းထည့်မယ်ထည့်ပြီးသွားလို့ရှိရင်တက်ပုံရိုက်မယ်ပေါ့နော်ဒီမှာ decoration လေးလုပ်ပြီးွားပြီသူထားတဲ့တဲကနေပြီးတော့ကျွန်တော်ပုဂံလေးကိုထည့်လိုက်တယ်ပြီးတော့ပုဂံလေးမှာကျွန်တော် decoration လေးပေါ့နော်တပ်ပုံလေးမှာကြီးလိုလာမဲ့ပုံစံလေးကျွန်တော် decoration လေးနည်းနည်းလုပ်လိုက်တယ်ကဲအဲ့တော့အခုကျွန်တော်စရရတယ်ဒီမှာကျွန်တော်မီးပေးထားတယ်ပြီးတော့ဒီမှာကျွန်တော်ကင်မရာပေါ့နော်โอเคခုဆိုရင်ကျွန်တော်လေးရှားသမင်းကျော်ကတော့တုံးရိုက်လို့ပြီးပါပြီเนาะနောက်ထပ် new တစ်မျိုးကိုကျွန်တော်ထပ်ပြီးတုံးရိုက်လိုက်မယ်ခုတစ်ခါတော့ခေါက်ဆွဲကျော်ပါခေါက်ဆွဲကျော်ကိုကျွန်တော်တပုံရိုက်မယ်သူခေါက်ဆွဲကျော်ကသူကတော့ Indian style ကျော်ထားတယ်လို့ပြောတယ်ကဲကျွန်တော်ဒီဥစ္စာလေးကို program လေးကိုထည့်ပြီးတော့တပုံရိုက်မယ်ပေါ့เนาะဘယ်လိုပုံလေးထွက်လာမလဲဆိုတာကြည့်လိုက်ရအောင်โอเคခုတစ်ခါကတော့စိတ်လက်ဖတ်ထောင်းနဲ့အလဲလက်ဖတ်ထောင်းပေါ့နော်ဒီနှစ်မျိုးကနည်းနည်းပုံစံတူတဲ့အခါကျတော့ကျွန်တော်မရှင်းပြတော့ဘူးဓာတ်ပုံရက်လက်ပဲဘလိုပုံလေးထွက်လာမလဲဆိုတာကြည့်လိုက်ရအောင ဒါကတော့ဒီနေ့အတွက်ကျွန်တော်နောက်ဆုံးရရမယ့်တပ်ပုံပေါ့နော်ဒါကတော့စက်သားတုပ်ဖြစ်ပါတယ်တပ်ပုံနေရာလို့ကြည့်ပြီးလို့မာယူစားတောက်ချင်နေဆိုရင်တော့ရောမုန်းတော့ရဲ့ sign page link လေးကိုကျွန်တော်ဒီဗီဒီယိုအောက်မှာပေးထားမယ်အဲ့ဒါလေးကိုမာယူစားတောက်ချင်အဖြစ်ရဲဘော်ကို support လုပ်လို့ရပါတယ်ကျွန်တော်တို့နောက်ထပ်လည်းပိုကောင်းတဲ့ဗီဒီယိုလေးပေါ့နော်စိတ်ဝင်စားဖို့ကောင်းတဲ့ဗီဒီယိုလေးထပ်လာအောင်ပါပါအားလုံးပဲဆက်လက်ပြီးစောင့်ကြည့်ပေးကြပါဦး